ေရှုတရားဟောတဲ့အချိန်မှာလူတွေကအယမ်းများလွန်းလို့ယေရှုကပြန်လဲအဲ့ဒီလေပေတရုရဲ့လေကိုငားပြီးမှပေတရုရဲ့လေပေါ်မှာထိုင်ပြီးမှသူတရားဟောတယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်တယ်နော်ထောင်းနေသူဒီလောက်အများကြီးကိုသူဟောပြောပြီးဘာကြောင့်မို့ဖခင်တကယ်ပေတရုကိုပဲရွေးပြီးခိုင်းတာလဲစကားတော့ပြတ်တဲ့အချိန်မှာပေတရုပြောတယ်နင်ရေနဲ့ရာကိုရွှေ့ငားတွေကိုဖမ်းအောင်ဆိုပြီးပြန်လဲခိုင်းကျွန်တော်နားထောင်တဲ့အချိန်မှာလက်တွေ့ reaction ရှိဖို့ရန်အတွက်လိုအပ်တာဖြစ်ပါလားအမေဒီနေ့ကျွန်တော်နောက်ဘက်တော့ပြောတဲ့အချိန်မှာဒီမှာရှေ့နေမှာနားထောင်ပြီးပြီးသွားတဲ့ဘဝနဲ့မကြင်ရက်စေချင်ဘူးဒီနေ့နားထောင်ပြီးဖခင်တခင်တင့်ကိုပြောတဲ့အရာတစ်ခုလက်တွေ့เนาะကြကြလုပ်ဖို့ရန်အတွက်ကျွန်တော် challenge ခေါ်ချင်တာဖြစ်တယ်အမေဒီနေ့ပေတရုကအရန်ထူးဆန်းတယ်ယေရှုကလေလူတွေအများကြီးကိုတရားဟောပြီးဘာကြောင့် only one ဘာဖြစ်လို့ပေတရုတယောက်တည်းကိုပဲယနေ့စကားပြောတာလဲပေတရုရဲ့တတတာဒီမှာစူးစားခြင်းစိတ်ရှိတာဖြစ်တယ်နော်သူကအမြဲတမ်းစူးစားခြင်းစိတ်ရှိတဲ့သူဖြစ်တယ်ဘာဖြစ်လဲဆိုတော့တ냐လုံးသူငါဖမ်းနေဆိုတာလဲကျမတို့အောက်မှာခဏကျမကျမ်းပိုက်မှာလဲတွေ့ရတာဖြစ်တယ်ပြီးတော့နောက်တစ်ခုကပါလဲပေထရတ်တဲ့အထဲမှာသူ့ရဲ့တတတဲ့အထဲမှာကျမပြင်ယူရတဲ့အရာနောက်တစ်ခုကပါလဲဆိုသူကယုံကြည်လွယ်တဲ့သူဖြစ်ပါတယ်စူးစားတယ်နော်သူကတ냐လုံးငါဖမ်းနေစူးစားပြီးတော့နောက်တစ်ခုကပါလဲယုံကြည်လွယ်တဲ့သူဖြစ်တယ်ယုံကြည်လွယ်တယ်ဆိုတော့ကလည်းကျန်တဲ့အရာကိုရှောက်ပြီးယုံကြည်ဖို့တော့ပြောနေတာမဟုတ်ဘူးဖျားစကားအပေါ်မှာယုံကြည်လွယ်တဲ့သူဖြစ်ပါတယ်ဒီနေ့ကျွန်တော်တတတာထဲမှာလည်းဖခင်စကားပြောလိုက်ရင်ဒီကလေးတယောက်ကိုယုံကြည်လွယ်တော့သူဖြစ်ဖို့လိုအပ်တယ်တခါခါကျွန်တော်တို့ဖခင်တကယ်ကျွန်တော်တို့စကားပြောတယ်ဒါပေမဲ့ကျွန်တော်တို့ကတန်တရားတယ်အရန်များတယ်ဟလားသွေးတာတယ်အရန်များတယ်ဟလားအာကျွန်တော်တို့ဖြစ်နိုင်မလားမဖြစ်နိုင်ဘူးမလားနော်လုတ်တင်လားမလုတ်တဲ့ကျွန်တော်တအားစဉ်းစားတဲ့အချိန်မှာအလုံးမဖြစ်ဘူးဖြစ်တယ်အားပေးချင်တယ်ပေးတူလို့ပဲယုံကြည်လွယ်ဖို့ရန်အတွက်ရင်ဒီကိုယ့်ရဲ့စိတ်နှလုံးအမြဲတမ်းပြင်ဆင်ပါနောက်တစ်ခုကပါလေပေတရုတတအခြေအနေကိုသူမကြည့်ဘူးဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဖခင်စကားကြားလာတဲ့အချိန်မှာသူအခြေအနေတွေကိုသူမကြည့်ဘူးဖြစ်တယ်နော်ဟာနော်ကိုတော်ရဲ့နော်ဒီအခြေအနေကြီးမှာမှပြန်ပြီးငားသဖြားမယ်ဒီအချိန်ကငားတွေရှိတဲ့အချိန်မှာမဟုတ်တာငားတွေကရှိတဲ့အချိန်နဲ့မရှိတဲ့အချိန်နဲ့သူကကြွာတာဖြစ်တယ်အဲ့ဒါတွေကလည်းငားများတဲ့သူပဲတည်တာဖြစ်တယ်နော်ပေယေရှုကငားများတဲ့သူမဟုတ်ပါဘူးဒါပေမဲ့ဖြစ်လေယေရှုပြောတဲ့စကားကိုဖြစ်လေပေတရုကယနေ့သူ့ရဲ့တတထဲမှာဘာဆန္ဒရှိတယ်ဒီနေ့အချင်းလေးကိုမကြည့်ပဲဖျားစကားအပေါ်မှာသူကဘယ်လဲလက်ခံတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့လည်းအချင်းလေးပုံမှာကျွန်တော်တို့ကြည့်မယ်ဆိုရင်ကျွန်တော်တို့ဘာမှမဖြစ်လာနိုင်ဘူးဖြစ်တယ်အချင်းလေးကိုကျွန်တော်တို့ကလိုက်ပြီးနားထောင်ပြီးလိုက်လို့ရမှာမဟုတ်ပါဘူးဒီနေ့ကျွန်တော်တို့ဖျားစကားအတန်ကိုကြားတဲ့အချိန်မှာလိုက်လို့ဖို့ရတဲ့ဘုရားတခင်အလိုတော်ရှိတာဖြစ်ပါတယ်နောက်တစ်ခုကျွန်မဘာတွေ့ရတယ်ပေတရုရဲ့တတအထဲမှာဘာဖြစ်လဲဖျားပြောရင်ထားလို့တဲ့အချင်းရှိတာဖြစ်တယ်နော်ချစ်ချင်းထားလို့တယ်ဆိုတာသူ့ရဲ့ character သူ့ရဲ့နော်အတရှိမှုကိုကျွန်တော်တို့တွေ့ရတယ်ဖြစ်တာကြောင့်မလို့လေဖခင်ခင်ကတရားဟောတဲ့သူအများကြီးပဲ။ဒါကြောင့်ပေတရုတယောက်တည်းပဲရွေးပြီးမှဖခင်ခင်ကကောင်းချီးပေးတာလေ။ပေတရုတယောက်တည်းပဲရွေးပြီးတော့ဖခင်ခင်ကစကားပြောတယ်ဆိုတော့ကြွာသွားတာကအဲ့ဒီအရာတွေဖြစ်ပါတယ်။ဒီနေ့ဘာဖြစ်လဲ?စူးစမ်းခြင်းစိတ်ရှိရ။နောက်တစ်ခုကဘာလဲဆိုရင်ပေတရုတတတာထဲမှာဘာလဲ?အခွင့်အရေးကိုအတုံးချတတ်တယ်ဆိုတော့ကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်။ဒီနေရာမှာယေရှုကတရားဟောတဲ့လူအယောက်တရားလား၊၂၀၀လားရှိနေပေမဲ့ပေတရုတယောက်တည်းကိုပဲယေရှုကပြောတာ။ပေတရုရင်းနေရာကိုရွှေ့ပါငါတို့ထအောင်ဆန်းလာလို့ပြောတဲ့အချိန်မှာပေတရုဘာလုပ်လဲကျွန်တော်တို့တညလုံးတော့ဖမ်းသွားပြီးပြီဒါပေမဲ့အမိန်တော်ရှိဖခင်စကားကိုနားထောင်မယ်ဆိုရဖြစ်လဲလက်တွေ့လှုပ်ဆောင်တဲ့အချိန်မှာ तू ဘာတွေ့ရလဲလေနစီနစ်လို့မတက်ငါတွေကိုရတယ်ဆိုတော့ तू တွေ့ရတာဖြစ်ပါတယ်အဲ့အချိန်မှာသူ့ရဲ့တတထဲမှာဘာဖြစ်လဲဖခင်တခင်ရဲ့စကားဟာဘလောက်ထိတကောပါလဲဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီနေရာမှာကျွန်မပြောပြချင်တယ်ဒီပေတရုကဇာတိတဘောအတိုင်း तू ဘာဖြစ်လဲတညလုံးစူးစမ်းပြီးငါဖမ်းလိုက်ငါရလာငါမရဘူးဖြစ်တယ်ငါတကောင်းမှမရဘူးငါတွေလည်းဖယ်ကိုရောက်နေလည်းတော့မသိဘူးเนาะအဲမျိုးဆိုတော့เนาะလုံးဝကိုမရှိဘူးဒါပေမဲ့ဖယားစကားကိုဘဖြစ်လဲပေတရုကနားထောင်ပြီးလှုပ်ဆောင်တဲ့အချိန်မှာစဉ်းစားကြည့်ပါငါတကောင်းမှမရတဲ့ဒီနေ့ပေတရုကဘဖြစ်လဲလေမျက်စိနစ်လူမတက်ငါတွေကိုရတယ်တဲ့ငါရတာကရေထဲမှာငါရှိနေတာမဟုတ်ဘူးเนาะဖယားစကားမှာငါရှိနေတာဖြစ်တယ်ဒီကနေ့အားပေးပါရစေဒီနေ့ကျမတို့အသက်တာထဲမှာလည်းအဲ့လိုပဲဇာတိတဘောနဲ့ကျမတို့စူးစမ်းနေမှဆိုရလက်နဲနေမှာဖြစ်တယ်။ဒါပေမဲ့ဝိညာဉ်တဘောနဲ့ကျမတို့လှုပ်ဆောင်နေဆိုရင်တော့ကျမတို့ရလက်ကအကျိုးကြီးမှာဖြစ်ပါတယ်။ဟာလေလုယာအမေဒီထက်မှအကျိုးကြီးရဲ့လို့ဘယ်နှယောက်လို့ချင်လဲ။ရလက်အများကြီးကိုရချင်တယ်လို့ဘယ်နှယောက်ရှိလဲ။ဝေါးအမေဒါကြောင့်ကျမအားပေးချင်ဒါဆိုရင်ကျမအားပေးချင်ဘယ်လိုမျိုးလှုပ်ဆောင်မလဲ။ကျမတို့နေ့စဉ်တိုင်းမှာဖခင်စကားပေါ်မှာခြေလန်းလန်းတဲ့သူဖြစ်ရအောင်အမေယနေ့ကျမတို့ကဇာတိခံစားချက်အတွေးခေါ်တိုင်းကျမအလုပ်လုပ်တဲ့သူမဟုတ်ဘဲနဲ့ဖခင်စကားပေါ်မှာခြေလန်းလန်းနေဆိုရင်ယနေ့တင့်တတ်တာတိုင်းမှာ science and wonder တွေကိုတင်မြင်တွေ့ရမှာဖြစ်ပါတယ်ကျမယုံကြည်တယ်ပေတရုကလည်းယနေ့ပိုက်ကွန်ဆေးနေပေမဲ့လေယေရှုတရားဟောတဲ့ချိန်မှာသူတိတ်တိတ်ကြွကြွအာယုံဆိုင်နားထောင်နေမှာဖြစ်တယ်ပေတရုကပိုက်ကွန်ဆေးနေပေမဲ့သူ့ရဲ့နားသူ့ရဲ့စိတ်နှလုံးကဖခင်ကို listening carefully ယနေ့တိတ်တိတ်ကြွကြွနားထောင်နေဆိုတာယေရှုရဲ့မိသားစုဒါကြောင့်မို့ယေရှုကပေတရုကိုရွေးပြီးမှခိုင်းတာဖြစ်တယ်ဒီကိစ္စဒီမှာရှေ့ညီကိုမောင်မတွေလည်းအားပေးပါစေဖခင်တခင်တင့်ကိုရွေးပြီးအတုံးပြုတ်ပွင့်အတွက်တင့်ဖခင်စကားကိုအမြဲတမ်း listening carefully ယနေ့ဖခင်တောင်းတင့်တိတ်တိတ်ကြကြနားထောင်နေဖို့လိုအပ်တာဖြစ်တယ် hallelujah ဒါဆိုရင်ဖခင်တခင်တင့်ကိုစကားပြောမှာဖြစ်ပါတယ်